ကဲအားလုံးပဲမင်္ဂလာပါနော်တို့ရဲ့ channel လေးကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ art challenge day 3ဖြစ်ပါတယ်ကဲဒါဆိုရင်စလိုက်ကြရအောင်ပါဟုတ်ပါပြီဒါအားလုံးအဆင်ဖြစ်ပြီဆိုတော့တခါလေးရှိလိုက်ပါတော့မယ်ကဲဒါလေးကဘာလေးဖြစ်မလဲဆိုတာတီးလောက်မယ်လို့ထင်ပါတယ်နော် apple လေးပါတန်ဒီလေးနှလုံးပေါ့နော်ဒါဆိုရင်ကြည့်လိုက်ကြမယ်ဒီပန်းကြီးလေးနှလုံး idea ကိုဘယ်ကနေယူတယ်လဲဆိုရင် Pinterest ဆိုတဲ့ site ကနေပြီးတော့မှယူထားတာဖြစ်ပါတယ်တကယ်လို့မှအဲ့ဒီအကြောင်းကိုပြည့်ပြည့်စုံစုံသိချင်နေဆိုရင်ကတော့ဒီမှာ video လုပ်ပေးထားတာရှိပါတယ် description box မှာတစ်ချက်ကြည့်ပေးပါနော်ဒီနေရာမှာ blender တွေတစ်ခုမှသုံးမထားပါဘူးဒီခဲနဲ့တစ်ချောင်းလေးနဲ့ပဲဆွဲထားတာဖြစ်ပါတယ်ဘာလို့ဆိုဒီမှာ blender သုံးလိုက်မယ်ဆိုရင်တိတ်ပြီးတော့မှသဘောမကျလို့ပေါ့နော်တိတ်ပြီးသဘောမကျလို့ဒီမှာ blender လုံးဝကိုမသုံးထားပါဘူးကဲဒါဆိုရင်အရေးချတဲ့နေရာလေးပြီးဆိုရင်ဒါပြီးတော့ပါမယ်ဟုတ်ပါပြီဗီဒီယိုလေးကိုအဆုံးထိကြည့်ပေးရတဲ့ကျေးဇူးတင်ပါတယ် channel လေးကိုလည်းပဲ subscribe လုပ်ထားဖို့မမေ့ပါနဲ့နော်ပြီးရင် Rosy challenge က5 days ဖြစ်တဲ့အတွက်ကြောင့်မလို့နောက်ထပ်2ရက်ကြာပါသေးတယ်နောက်2ရက်အတွက်လည်းဗီဒီယိုလေးကိုထပ်ပြီးတော့မှစောင့်ကြည့်ပေးပါအောင်ရှင်